မင်္ဂလာပါအခုဗီဒီယိုလေးမှာတော့ Photoshop ရဲ့ liquid file ကိုသုံးပြီးတော့ဒီမျက်နှာအစိတ်အပိုင်းတွေကိုဘယ်လိုမျိုးပြင်လို့ရလဲဆိုတာပြပြပေးသွားမှာဖြစ်ပါတယ်အဲ့တော့ရုံးဆုံးကိုမျက်နှာပြင်ခြင်းတဲ့ပုံတစ်ပုံကိုဖွင့်ထားပေးရပါမယ်ပြီးလို့ရှိရင်တော့ filter တွေကနေပြီးတော့မှ liquid file ဆိုတာလေးကိုရွေးပေးရမယ်အဲ့တော့ဒါဆိုလို့ရှိရင် liquid file ထဲကိုရောက်သွားပြီပေါ့နော်အဲ့တော့ကိုကမျက်နှာအစိတ်ပိုင်းနေပြင်မှာဖြစ်တဲ့အတွက်ဒီမှာဆိုလို့ရှိရင် face aware liquid file ရဲ့အောက်မှာ eyes ရှိမယ် nose mouth face shape ဆိုပြီးတော့မှ၄မျိုးရှိမှာပေါ့နော်အဲ့တော့ eyes ကိုအရင်ဆုံးကြည့်လိုက်မယ်အဲ့ဒီမှာဆိုလို့ရှိရင် eye size ပေါ့မျက်လုံးရဲ့အရွယ်အစားပေါ့ကိုကဒီဘယ်ဘက်ချမ်းမျက်လုံးတစ်လုံးထဲကိုပဲ size ပြင်ချင်တယ်ဆိုလို့ရှိရင်ဒီကနေလိုမျိုးလေးပြင်လိုက်ရုံပဲပေါ့နော်ဒီလိုမျိုးဖြည့်ပြီးတော့ဆွဲသွားမယ်ဒါဆိုလို့ရှိရင်ဒါမျက်လုံးတစ်လုံးပဲပေါ့နော်ကိုကမဟုတ်ဘဲနဲ့ဒီ link ချိတ်ပြီးတော့မျက်လုံးနှလုံးလုံးတစ်ပြိုင်တည်းပြင်ချင်တယ်ဆိုလို့ရှိရင်တော့ဒီမှာ link ရှိမှာပေါ့နော် link ချိတ်ပြီးတော့မှဒါပြင်လို့ရမယ်ဒါကတော့မျက်လုံး size အကြီးအသေးပေါ့ပြီးနောက်တစ်ခုက eye height ပေါ့နော်မျက်လုံးရဲ့အမြင့်ဒါပေမဲ့ကိုကနှစ်ဖက်စလုံးလှုပ်ချင် link ချိတ်ပြီးတော့ဒါလှုပ်လိုက်ရုံပဲပေါ့နော်ပြီးရင်နောက်တစ်ခုက eye ရဲ့ width ပေါ့နော်မျက်လုံးရဲ့အကျယ်ဒါကတော့မျက်လုံးဟိုမှာစောင်းမလားတဲ့မလားပေါ့နော်ဒါမျက်လုံးစောင်းတဲ့အားလေးပေါ့နော်ပြီးရင်ဒါကတော့ eye distance ပေါ့မျက်လုံးရဲ့အကွာအဝေးပေါ့နော်ပြီးရင်နောက်တစ်ခုက nose ပေါ့နော် nose မှာဆိုရင်နှစ်ခုရှိတယ် nose height နဲ့ nose width ပေါ့နော်ဒါဆိုရင်နှာခေါင်း height နော်နှာခေါင်းမှာရှည်မလားတူမလားပေါ့နော်ဆိုရင် nose width ပေါ့ဒါကိုစိတ်ကြိုက်ပေါ့နော်ကိုစိတ်ကြိုက်ကိုထားလို့ရမယ်နောက်တစ်ခုဆိုလို့ရှိရင် mouth ပေါ့နော်အဲဆိုရင်ပထမဆုံးတစ်ခုဆိုရင် smile ပေါ့ဆိုရှင်ပြုံးလေးပေါ့နော်ဒါဆိုရင်တော့မပြုံးတော့ဘူးเนาะဒါကိုကြိုက်တဲ့လိုမျိုးအနေထားလေးကိုထားပေါ့နော်ပြီးနောက်တစ်ခုက upper lip ပေါ့နော်ဒါကတော့အပေါ်နှာခမ်းဟိုမှာအကြီးအသေးပြင်တာပေါ့နော်ပြီးရင် lower lip ပြီးနောက်တစ်ခုက mouth width ပေါ့နော်ပါးစပ်ရဲ့အကျယ်ပေါ့အကျဉ်းအကျယ် mouth heightပြီးရင်နောက်ဆုံးတစ်ပိုင်းက face shape ပေါ့နော်မျက်နှာရဲ့ဒီမှာဆိုလို့ရှိရင် face shape ထဲမှာဆိုရင်၄မျိုးရှိမယ် forehead ပေါ့ forehead ဆိုလို့ရှိရင်နဖူးပေါ့နော်နဖူးမှာအကျဉ်းအကျယ်ပြင်တာပေါ့နောက်တစ်ခုက chin height ပေါ့နော်ဒီမေးစိကိုမှာ height မြင့်မလားရှည်ထားမလားတူလေးပဲထားမလားပေါ့နော်ပြီးရင်နောက်တစ်ခုက jaw line ပေါ့ဒါမေးရိုးတွေရှိမယ်ပြီးရင်ဒါ face width ပေါ့နော်မျက်နှာရဲ့အကျယ်ပေါ့ကိုစိတ်ကြိုက်ပြင်ဆင်ပြီးသွားပြီဆိုလို့ရှိရင်တော့ဒီအောက်က okay ဆိုတာလေးကိုနှိပ်ပြီးလိုက်ရုံပဲပေါ့နော်ဒါဆိုလို့ရှိရင်ဒါကတော့ပြင်လိုက်တဲ့ပုံပေါ့နော်ဒါကိုယ့်ရဲ့တက်ပုံဆိုလို့ရှိရင်တော့ကိုယ့်ရဲ့စိတ်ကြိုက်အနေထားထားလို့ရပါတယ်ကျေးဇူးတင်ပါတယ်